เออแล้วปัญญาหลุช้ามัวก็นี่จีอะคูก็นี่จีจอญญาเลยย้ายขึ้นเนี่ยเปียวนี่จีบล็อกเลยอ่ะนี่จีอันซัมเมอร์เพียคอนเทนต์เนี่ยนี่จียังครีเอทลงเนี่ยมันแล้วช่วงนี้จูยังลงได้แล้วเพราะอีคอนเทนต์นี่ลงขึ้นเนี่ยเปียวนี่จูตะเจนปีโลชินนี่จีเอ่อยุ่งชินกาตะกาเนี่ยกูแล้วกูแล้วมีเดียเลยตรงเนี้ยไม่ติดเลยพี่สออะไรเนี่ยคอนเฟิร์มขึ้นเลยป่ะอดิก็นี่เพราะฉะนั้นดิยุ่งชินกาเลยนี่จีโอ ดีกันนั่นแหละกูช่วยมันดูบ้างก็โปรดิวเซอร์บ้างก็นี่จีอย่างจีซูเต็นเนี่ยบัพเปิลสตอรี่กูว่าอนุปัญญาแต่เนเน่รีเวชีเดียนี่จีมาจากนี่ดีเนียดีโลเชนี่พี่ลาสอนี่จีชิลิสเดียวจะมีอะไรปัตตาเดี๋ยวสอนี่จีตีชาโก้ยอนุปัญญาเอาเลยนี่จีทำไม่ได้ไหนเดียวก่อนเนาะเอชิมามานี่จีโอเทียวเนียกางเปียเปียวทาร์เกลนั่นแหละเจมินาคนนี้โดนเล่นจีโอเทรเบียดีกันซะสาวเนียมานี่จีทาร์บิดาบิดาเดี๋ยวนี่จีต้องกู้ยงชีเอโปรดิวเซอร์ยูจีซู
ဆိုရင်ကျေးဇူးများတင်တယ်လို့ပြောချင်ပါတယ်ဒီကားလေးကစံညိုဖတ်ပြီးရရင်ထဲမှာအရန်ချစ် romance ကိုမှတော်တော်လေးကိုကွန်မိုနီယာလေးပြင်းပြင်းလေးသုံးထားတဲ့ကားလေးပေါ့နော်ဒီကားလေးမှာစပရိတ်သက်တွေလုံးဝမထင်ထားတဲ့ပူပေါင်းဆက်နွယ်မှုတခြား character အများကြီးလည်းပါမလို့နေချင်ပြောချင်တာဒီကားလေးကဟိုပေါ့romance ဆိုတာပြောတာပရိသတ်တွေကြီးတဲ့ယောက်ျားလေးရော main ကလေးရောပြည်သူလူထုတစ်ခုလုံးနဲ့ရှင်တဲ့ကိုထိမဲ့ကိုမိုးနီရဲ့လုံးဝခက်ပြင်းပြင်းဇန်ညိုတစ်ခုလုံးနေချင်မြင်ပါတယ်ရင်ခုန်တာပေါ့ရင်ခုန်တဲ့မင်းသားနေချင်မင်းသားရောနေချင်ရင်ခုန်ပါရင်ခုန်တဲ့ဆန်နေချင် respect လည်းပေးရပြီးတော့ကိုကဒါအစ်စ်လေနေချင်ကိုဒီလိုမျိုးသူတို့ welcome လုပ်ပြီးသူတို့ဘက်ကလည်းဒါလက်ခံလို့ဒါနေချင်ရိုက်ရတာလေနေချင်ကရိုက်ချင်တယ်အကိုရိုက်ပေးပါလို့ပြောလို့မရဘူးသူတို့ဘက်ကလည်းဒါ producer ရင်ညှိပေးတဲ့အချိန်မှာသူတို့သဘောတူလို့ဒါနေချင်ဒီတရားရရဲ့အတွက်နေချင်တင်းချက်နဲ့နေချင်ကိုနေတို့အကြီးဆုံးများရခြင်းနဲ့ပြီးတော့ကိုနေတို့ကဒီအနုပညာလောကမှာဆိုသူအစ်စ်တွေကိုသူအရန်တင်မိရဲ့ပြီးတော့သူအရန်စနစ်ကြရဲ့သူအချိန်လဲတီးကြရဲ့ပြီးတော့သူကဒီအနုပညာမှာအဖက်ဖက်ကနေပြီးတော့တော်ရဲ့ဘတ်ဆုံထူးချွန်တဲ့မင်းသားတယောက်လို့လည်းနေချင်သားပြတဲ့အတွက်နေချင်အရန်လဲရှိန်ပါရဲ့ဒါပေမဲ့ဟိုတနေ့ကတွေ့ရတဲ့အချိန်မှာကိုနေတို့ကအရန်လဲအေးတယ်ဒါပေမဲ့နေချင်ကိုလည်းတကယ် welcome လုပ်တာဖြစ်တဲ့အတွက်လည်းနေချင်ရင်ခုန်နေဆိုတာထက်တကယ်ကိုအရန် respect လဲပြည့်ပေးရပြောနေချင်အရန် honor ခံစားရပါတယ်နေချင်သွားမလို့နေချင်ဖြားနေရလေ၃ရက်လောက်ရှိပြီဖြားနေနေချင်အဲ့ကားလေးနေချင်အရန်တော့ကြည့်နေတာနေချင်လည်းဖိတ်ထားတယ်နေချင်ဖြားနေလို့တော့တော့မကြည့်လိုက်ရတာပါဒါပေမဲ့နေချင် trade လိုက်ပါရောနေချင်တခြားကြည့်ပါတယ်ဒီယုံလဲတင်ပြီနဲ့တင်တယ်ယုံတင်လို့ရှင်လဲနေချင်တကယ်ချင်းနဲ့နေချင်တော့ကြည့်အောင်ပါအခုတော့ကိုနေတို့က box 88မတ်ဥဝဲနဲ့ရိုက်မယ်ဆိုတော့သူ့ကိုလည်းနေချီကိုဘာ pressure မှမပေးချိုးပါဆိုတော့အဲကားကြီးကလုံးဝ heavy drama ကြီးဖြစ်နေရဲ့ဆိုတော့အခုချိန်မှာနေချီဒီ character development အနေနဲ့ရောနေချီဘက်ကတော့အဲ့လိုမျိုး2ယောက်ချိတ်ဖို့တော့ဘာမှတော့မပြောထားသေးပါဘူးဒါပေမဲ့ဒီကားလေးကကျတော့ stylist တွေလည်းတည်ချာလုပ်ရမယ် setting တွေရောနေရာရွေးတာတွေရောအရင်အရေးကြီးတဲ့ကားလေးတကားပါအဲ့မဲ့ character ကျတော့တော်တော်လေးကြီးရလို့နေချီခံစားရပါတယ်ဒါကြောင့်တကယ်လို့ပူပေါင်းဖြစ်လို့ရှင်လဲနေကျတော့ဟိုကိုနေတို့ကျတော့ဒီရိုက်ဖို့ဘာနဲ့ကျတော့အရင်ဟိုကိုထက်လည်းအရင်တဘာကြိုက်ဆိုနေကြအမြောက်ကလိုက်ဖို့စဉ်းစင်းဖြစ်လို့နေကြဘက်ကနေပြီးလူငယ်အနေနဲ့ကိုပံ့ပိုးပေးလို့ရမယ်အရာအားလုံးလည်းနေကြပံ့ပိုးပေးမှာပါဒီကားမှာကျတော့ကိုကပါဝင်ရတရုတ်ဆောင်တယောက်အနေနဲ့ရောပြီးကိုရွှေမန်းတို့နေလည်းအရင်ခင်တော့ကိုရွှေမန်းတို့လိုအပ်သမျှဒီကားအတွက်ဖြည့်ဆည်းပေးမဲ့ဘေးနားကနေပြီးတော့ team supporter တယောက်နေရောနေကြပါဝင်ချင်ပါတယ်